ခုဆိုတော့ယနေ့ပွဲစဉ်ကိုတော့စတင်ရှင်ပြန်ကစားပြီးဖြစ်ပါတယ်ကိုစနောတစ္ဆာအမန်တင်းကထောင်းကံဘောမှားထားပြီးတယ်ဂိုးလုံးဘောနဲ့ပဲဆုံးသက်သွားတာဖြစ်ပါတယ်အခုစနောထောင်းကံဘောမှားထားပြီးတယ်အခုစနော ISB တင်းကတွင်းကိုတကိုးရရှိသွားခဲ့တာဖြစ်ပါတယ်ပြိုင်ပွဲတင်းရဲ့ခံစစ်စုံထဲမှာအနည်းငယ်ရှုပ်ရှက်ခတ်နေပြီးတော့ ISB တင်းကတော့တွင်းကိုတော့ပြောင်းလဲရယူခဲ့တယ်လို့ဆိုရမှာဖြစ်ပါတယ်ကိုစနောထောင်းကံဘောမှားထားပြီးတယ်နောက်ထပ်တစ်ကြိမ်ထောင်းကံဘောထပ်ဖြစ်တယ်မြောက်ထောင်းကံဘောရထားသေးတယ်ကန်နေဂိုးတယ်ခင်ဗျာအခုဆိုရင်တော့ ISB တင်းကနောက်ထပ်တွင်ကိုတကိုထပ်မှန်ရခဲ့တာဖြစ်ပါတယ်ကျောနံပါတ်9တိန်းစော်တီဟာရဲ့ဘယ်ဂျီကန်ချက်ကယနေ့ပွဲစဉ်အတွက်ဒုတိယမြောက်တွင်ကိုဖြစ်လာခဲ့တယ်မြောက်ကိုစနောတစ္ဆာအမန်တင်းကပဲဘောလုံးရလာတယ်မြောက်ရှေ့ကိုလှိမ့်ထားပြီးတယ်ရထားသေးတယ်မြတ်ပြေဆုံးအောင်ရထားသေးတယ်မြတ်ကံပြီပြေဆုံးအောင်ကျောနံပါတ်10ပြေဆုံးအောင်စိတ်ချရတယ်မြတ်တွင်ကိုတကိုးအဖြစ်ပြောင်းလဲနိုင်ခဲ့တာဖြစ်ပါတယ်တည်ငြိမ်လုံးနဲ့အဆုံးသတ်မှုနဲ့အတူယနေ့ပွဲစဉ်အတွက်ခြေပါကိုတော့ကျွန်တော်တို့မြင်တွေ့ခဲ့ရတာဖြစ်ပါတယ်ကျောနံပါတ်10ကိုဝစ်စင်ကစားတဲ့တိုက်စင်မှုပြေဆုံးအောင်နေနဲ့အမှားမရှိကန်သွင်းပြီးတော့ယနေ့ပွဲစဉ်အတွက်ကုစနောဒုတိယပိုင်းစပြီပဲဖြစ်ပါတယ်ပထမပိုင်းမှာတော့ ISB တင်းကနှစ်ကိုးတကိုးဆိုတဲ့ရလနဲ့ပွဲစဉ်ကိုတော့ဥဆောင်ထားခဲ့တာဖြစ်ပါတယ်ကိုကျွန်တော် ISB တင်းရပဲရှေ့ကိုမတင်ပေးထားတယ်ရထားသေးတယ်မြတ်ကန်ပြီတမန်နေနဲ့ကန်သွင်းမှုအတွက်ကြိုးစားခဲ့မိမယ်လေကန်ချက်ကတော့လွဲသွားခဲ့တယ်မြတ်ကိုကျွန်တော်ထောင်းကံဘောမှားထားပြီးတယ်ဂိုးလုံးဘောနဲ့ပဲဆုံးသက်တယ်မြတ်ကိုကျွန်တော်တစ္ဆာအာမန်တင်းကဘောလုံးရလာတယ်မြတ်အလဲကိုချိုးထားပြီးတယ်ဂိုးသမားပုတ်ထားတယ်မြတ်တစ္ဆာအာမန်တင်းကလည်းအခွင့်အရေးတစ်ကြိမ်ရခဲ့တယ်လို့ဆိုနိုင်ပြီးတော့အဲ့ဒီအခွင့်အရေးဟာဂိုးလုံးဘောနဲ့ပဲဆုံးသက်သွားတာဖြစ်ပါတယ်။တင်းနဲ့တကုံပို့ပွဲစဉ်မှာဆိုရင်တော့တကုံပို့အတင်းကတကူကူမရှိနဲ့ယနေ့ပွဲစဉ်ကိုတော့ဥဆောင်ထားတာပဲဖြစ်ပါတယ်။အခုဆိုတော့တစ္ဆာအာမန်တင်းကဂိုးရှိကိုမှားထားပေးတယ်။အေရီယာထဲမှာဘောလုံးရထားသေးတယ်မြားမင်းမော်ဦး။ကံမှုစူးစမ်းနေရမှာမအောင်မြင်ခဲ့ဘူးမြား။အခုဆိုတော့ ISB တင်းကတော့ဘောလုံးရထားတာဖြစ်ပါတယ်။ရှေ့ကိုထည့်ပေးထားတယ်ရထားသေးတယ်ကံပြီ။ပြိုင်ဘက်ခန်စစ်ကစားသမားနဲ့ဂိုးသမားနားလည်မှုရှိရှိနဲ့ဟန်တားသွားနိုင်ခဲ့တာဖြစ်ပါတယ်။ရသေးတယ်မြား။ရှေ့ကိုထပ်ထည့်ပေးထားတယ်။ရထားသေးတယ်မြား။ဆွဲထွက်သွားခဲ့တယ်မြား။ကန်နေ။ဂိုးသမားချစ်မင်းထွေးကောင်းမွန်ဆုံးပုံစံနဲ့ပြိုင်ဘက်တိုက်စစ်ကိုဟန်တားပလိုက်တာပဲဖြစ်ပါတယ်။ဒိန်းစော်ဒီဟာပြစ်တံဘောမှာထားပေးတယ်။ဒီချိန်မှာလည်းဂိုးပေါင်းနဲ့လွဲတယ်မြား။ဂိုးရှိကိုအမြောက်ကန်နေပေးထားတယ်မြား။ခေါင်းတိုက်ပြီးတော့ချထားပေးတယ်။ပိတ်ပြီ။၃မိနစ်ကုန်ဆုံးသွားပြီဖြစ်ပါတယ်။ကိုစနောတစ္ဆာအမန်တင်းကဘောလုံးရလာတယ်မြားခန်စစ်စုံဝင်းမှုချိုးသားတယ်ဒီတိုင်းလဲကြခဲ့တာဖြစ်ပါတယ်ဒီလိုချင်းနေဟာအားကစားဝါသနာရှင်ပရိသတ်များများကျွန်တော်အစဉ်ကနေစနေမှာပဲယနေ့ပွဲစဉ်ကတော့ပြီးဆုံးခဲ့ပြီဖြစ်ပါတယ်ပွဲစဉ်ပြီးဆုံးချိန်မှာဆိုရင်တော့ ISB တင်းကတစ္ဆာအာမန်တင်းကို2ဂိုးတကိုးဆိုတဲ့ရလနဲ့အနိုင်ရရှိကြောင်းတင်ပြရင်းနဲ့ကျွန်တော်တို့ရဲ့ထုံးလင်းတင်ဆက်နေမှုဒီမှာပဲရန်နာခွင့်ပြုပါခင်ဗျာအားကစားဝါသနာရှင်ပရိသတ်များအားလုံးပဲကိုစိတ်နှပြချမ်းသာချမ်းသာတော်မူကြပါစေခင်ဗျာ